ဘယ်လိုပြောမလဲ
follower ကောင်းတယောက်ပေါ့နော်ကျွန်တော်အဲ့လိုပဲလက်ခံထားပါတယ်။ကြပါဟိုထူးဖောက်နေနေအိုက်ဒေါ်တကယ်အရန်ကိုတော်တဲ့အိုက်ဒေါ်တွေလို့ဟိုတော်ရမယ်ဆိုပြီးတော့ကြံငယ်ကြံငယ်ကျင်တာမျိုးမဟုတ်ပဲနဲ့အဲကြိုးစားရင်ကြိုးစားနေဆက်ဆက်လက်ကြိုးစားနေကိုရောက်ချင်တဲ့အတိုင်းတောင်ဖြည်းဖြည်းချင်းရောက်လာမယ်။အဲ့အဲ့လိုဟာတွေ message တွေလည်းပေးခြင်းတယ်ပေါ့နော်အဲ့တချိန်ကကျွန်တော်အရန်ကိုဆိုးခဲ့တဲ့လူတယောက်ပြီးတော့ဒီတဖြည်းဖြည်းနဲ့ဒီဆိုးတဲ့ဟာတွေကိုထိရင်ထိရင်ဒီဘယ်လိုပြောမလဲကျွန်တော်ရဲ့ image ပြကျွန်တော်ရဲ့တက်လန်းကိုကျွန်တော်သွားနေတဲ့ဒီမကောင်းတဲ့ဟာတွေကကျွန်တော်ရက်လိုက်ရတာအများကြီးရှိရပြအဲ့အဲ့ဟာတွေကိုကျွန်တော်ကဟိုဘယ်လိုပြောမလဲအစိုးရအကောင်းကိုရောက်လာတဲ့ပုံစံမျိုးကျွန်တော်ကအဲခြံထားခဲ့ခြင်းတယ်ပေါ့နော်ကျွန်တော်မွေးနေ့ရက်လေး အဲ့အဖာဒေဗျူးလေးကလည်းစနေစနေလာဆိုတော့ဟိုဘယ်လိုပြောမလဲခံစားချက်ကဗျာကျွန်တော်ကတနစ်တိုးလာတိုင်းမှာအဖာကလည်းတနစ်တိုးလာပါအားလုံးကလည်းအရင်ကခံစားချက်အရင်မိုက်တယ်ပါလားအဲ့လိုကျွန်တော်အခုဒီအဖာတနစ်ပြည့်ရဲ့အချိန်မှာကျွန်တော်အသက်20ပြည့်ရဲ့အဖာနှစ်နှစ်ပြည့်ဆိုကျွန်တော်20တနစ်အဲ့လိုမျိုးပါအတူတူကြီးပြင်းလာမှာပါလားအဖာနဲ့ကျွန်တော ਨੇ အဖာနဲ့မင်းခင်ဆိုတာအဲ့လိုမျို
တော့အဲ alpha ဖြစ်လဲဖြစ်ပါအရင်ပြောဒါပေမဲ့ alpha လို့ဖြစ်ပြီးတဲ့အခါမှာကျတော့အဲ့လိုပျော်ရွှင်နောက်ထပ်လူကျင်တာထက်ရှိလာတယ်ပါဒီလားအဲ့ဒီဟာရမှပျော်ရွှင်တော့မှာပါအဲ့ဒါဘာလဲဆိုအဲ့လိုကျတို့အားပေးမယ်ပြည်သက်တွေပေါ့ငါတို့အားပေးကြပါမလားပေါ့အဲ့လိုပေါ့ငါတို့အများကြီးချစ်ပေးကြပါမလားပေါ့ဒီအချိန်မှညာကျွန်တော်အရင်ဟိုအရင်ကြိုးစားပြည်ဘာဖြစ်လဲဆိုတော့အကူကြီးကအရင်တော်လို့ဒီလားအကူကြီးကအရင်တော်ရဲ့ခါမှာကျွန်တော်ကအဲ့လိုကိုအဖွဲနှုတ်ဆက်လို့ရင်ကိုရိုးကိုမက်နဲလို့ပဲပြောရတယ်ဗျာတိလားအော် main dancer ရှိရယ် main vocal main rapper ဘာညာမလို့ lead vocal lead ကျွန်တော်လည်းအဲ့လိုဟို lead vocal lead dancer ဆိုပေမဲ့ဗျာအဲ့လိုမျိုးဟိုအဖွဲ9ယောက်လေတိလားအကုန်လုံးကွာရှိတယ်မှာ category က3ခုပါအဲ့တော့ကိုကလည်းအများကြီးလိုက်ရတယ်ပေါ့နော်တိလားအဲ့လိုမျိုးအရေးချင်းမိုင်းကြည့်ရင်တော့ကွာအဲ့လိုမျိုးအကူရရဲ့ဖြစ်တည်မှုပါကွာအဲ့လိုကျွန်တော်အများကြီးပူစူးစားစီဒီအသက်ရွယ်နဲ့ဒီလိုနေရာရောက်လာဆိုတော့ဟိုနှစ်မျိုးရှိပါတယ်ကောင်းတော်ဆိုတာပေါ့နော်စိတ်ပြီးစီးရတာလည်းရှိတယ်လို့အာကျွန်တော်တို့အများကြီးကောင်းနိုင်လဲရှိရပါတော့စိတ်ပြီးအဒီအရင်ဆုံးစိတ်ပြီးစီမှုရှိတာကိုပြောပြလဲမှာစိတ်ပြီးစီမှုရအဓိကဘာလဲဆိုတော့ကျွန်တော်ကမိသားစုပဲပေါ့နော်ဒါပဲဆိုတော့ဟိုကျွန်တော်မှာမိသားစု၄ယောက်ရှိရဲအဲ့ဒါကမှအာပပကလည်းကျွန်တော်ကုရန်လောက်တည်းမရှိတော့ဘူးပြီးတော့ကျွန်တော်မောင်နှမဆိုလဲကျွန်တော်အမနဲ့ကျွန်တော်နှစ်ယောက်ပေါ့နော်ကျွန်တော်အမကလည်းအိမ်အောင်ကြောက်သွားရပေါ့ဒါပေမဲ့အိမ်အောင်ကြောက်မင်းသူကဟိုမမိုးတော့ပြန်ကြည့်ပါတယ်ကြည့်တယ်ဒါပေမဲ့မမိုးစီမှာကြာတော့သူ့မှာအဲ့လိုသူ့ပိုင်ဆိုင်တဲ့အရာလေးဆိုတော့တားပဲရှိရပေါ့နော်သူ့တားလေးတယောက်ပဲရှိရတဲ့အကြံကျွန်တော်လည်းအဲ့ဒါကိုတည်တယ်တည်တဲ့ခါမှာကျွန်တော်လည်းဘာလဲဟာငါ့အမိတော့ငါကတော့ကျောင်းတင်မှာကျောင်းစတက်တဲ့အချိန်ကငါဟိုလောလောကျောင်းတက်မယ်ငါ့မျိုးငါကြည့်မယ်ဘာလဲအဲ့လိုတွေးထားပေမဲ့တကယ်စင်လန်းအောင်ပြီးချင်းနေတဲ့ဒီ audition ကိုလာပြန်ပြီးတော့ဒီလိုဖြစ်သွားတဲ့ခါကျတော့ဗောနော်အာပြောရမယ်ဆိုရင်ဒီအလုပ်အရာဗောနော်ဒီအလုပ်ရပေါ့အဲ့လိုမမိုးအများကြီးမကြည့်နိုင်ဘူးအဲ့ဒါကျွန်တော်အဲ့ဒါတော့ pressure ဗောနော်အရင်ကြည့်ချင်တဲ့ဂျာရီကနေကျွန်တော်ကဝါသနာလည်းအရင်ဖြစ်နေတော့ဗောလို့ဟိုတွေးတွေကနှစ်ခွဖြစ်ပြီးတော့လို့ဗောအရင်အဲ့ဒါအရင်စိတ်ပြီးစီးရတယ်ဗောအဲ့မအစိပ်ပြစီစီရတော့အဲ့ဒါပဲအဓိကမိသားစုကြီးစားကောင်းတာတွေကြတော့ဟိုကွာရန်နဲ့ကိုကြီးကျွန်တော်အမြဲပြောတယ်အာမင်းခန့်ပေါ့နော်မင်းကအရင်ကောင်းတယ်မင်းကဒီရွယ်လေးနဲ့ဒီလိုနေရာရောက်လာပေါ့နော် main stream နဲ့အနီးဆက်ဆုံးနေရာကိုရောက်လာပေါ့ငါတို့မင်းရွယ်ကဒီလိုမဟုတ်ဘူးပေါ့နော်မင်းဒီရွယ်နဲ့ဒီလိုရောက်လာအရင်မိုက်တယ်ပေါ့အာရကောင်းတော့ဖွဲ့နဲ့လုတ်တဲ့အခါမှာကျွန်တော်တိတ်ပြီးတော့မတော်ဘူးပေါ့နော်ဒီ team work ပြပါရဆိုလို့ရှိရင်လည်းဟိုဒီ9ယောက်နဲ့ကြမှာပဲဩဒီလိုလောက်ရပါလားဆိုပြီးတော့9ယောက်အာစုစုစီလောက်ရတဲ့အခါကျဟို project တွေအကုန်လုံးလေဒီကုမ္ပဏီပေး project တွေကောင်းလို့အဲ့လိုမျိုး9ယောက်အတူတူစုစုဒီစီရဲ့အဲ့လိုမျိုးလောက်ရတဲ့ခါကျတော့ပျော်ဖို့ကောင်းတယ်ဟို team work စိတ်သက်တွေရောအများကြီးရခဲ့ဖြစ်တော့မဖြစ်တော့ဘူးကျွန်တော်ကအဲ့လိုမျိုးအဲ့ကျွန်တော် member ရှိမှဆိုလို့ရှိရင်ကျွန်တော်အဲ့လိုမျိုးပြောဘယ်လိုပြောမလဲကျွန်တော်ပျော့ညံ့တဲ့ပုံစံဆိုကျွန်တော် member မှမပေါ့ကျွန်တော်တခြားလူတွေဘယ်လိုရှိမှမှကျွန်တော်အဲ့လိုပျော့ဒီပျော့ဖက်နဲ့လူပုံစံအဲ့လိုမမြင်သေးချင်တော့ကျွန်တော်ကတော့ပြီးတော့အဲ့နည်းနည်းလေးအဲ့လိုမျိုးအားကိုးစေချင်တယ်နော်အဲ့လိုမျိုးအကအပိုင်းမှာတော့တခြားနေရာတွေမှာပါအဲ့လိုကျွန်တော်အားကိုးစေချင်တယ်ပါဟုတ်ကဲ့ကျွန်တော်စိတ်ရောမှာကြည့်ရင်သူတို့ပြောရမယ်နောက်ပြီးအားကြရမယ်နောက်ပြီးတော့အိမ်မက်တွေကိုအဲ့လိုမျိုးလက်မလျှော့ဘဲနဲ့ဗျာကိုလှုပ်ရှင်တဲ့အရာဟောကိုလှုပ်ခွင့်လှုပ်လို့ရတယ်ဒါဖြစ်အောင်လှုပ်လို့ရတယ်ဆိုတဲ့ဟာဟောကျွန်တော်ကအဲ့လိုမျိုးသူတို့အဲ့လိုမျိုးနမူနာဗျာကျွန်တော်ကစံပြအနေနဲ့ပြစေချင်တာဟိုစင်ရဲချမ်းသာတာဗျာဒီလားကိုကဘယ်လိုပဲဖြစ်နေပါစေဘယ်အတိုင်းဝါပဲဝေးလာပါစေစီအဲနောက်ဆုံးထားအောင်ဗျာအဲကိုနာမှာဘယ်သူမှမရှိဘူးကိုဆွေမျိုးတွေလည်းမရှိဘူးကိုတယောက်လည်းဖြစ်နေတော့မှာ
မဖြစ်နိုင်တဲ့အရာဆိုတာမရှိဘူးပေါ့နော်အကုန်လုံးဖြစ်အောင်လုပ်လို့ရရဲဆိုတဲ့ဟာအဲ့လိုမျိုးကျွန်တော်ကလုပ်ပြချင်ဒီပင်မန်းနေတယ်ပေါ့ဒါရှိတာပဲလေတကယ်မှာအဲ့လိုမျိုးရှိတဲ့အချိန်တွေမှာဆိုလို့ရှိရင်လည်းဒါလက်လျှော့စိတ်ကဖြစ်တယ်မဖြစ်မှုဖြစ်တယ်အဲ့ချိန်ကြရင်လည်းကျန်တဲ့6ယောက်ကကြတော့ငါကောင်းမှုအေးစီပဲလုပ်နေတဲ့ခါကျတော့ငါလည်းလက်လျှော့လို့မဖြစ်သေးဘူးပေါ့ဒီလားဘာလို့လက်လျှော့မှာသူတို့ကသူတို့လည်းပင်မန်းတာပဲကျွန်တော်လည်းတယောက်လည်းပင်မန်းတာမဟုတ်လေအော်သူတို့ကမှအေးစီလုပ်နေတယ်ဥစားငါဘာမှမလုပ်နိုင်ရမှာလေဆိုပြီးတော့အဲသူတို့ရဲ့လုပ်ရည်တွေကပဲပြန်ပြီးအားတက်စီရအောင်အဲ့လိုမျိုးဝေဘန်နာတို့ဘာလို့ဆိုရလဲဒါကဖြစ်မှာပဲဒီမှာအဲကျွန်တော်တို့မှမဟုတ်ဘူးတခြားလူတွေဆိုလို့ရှိရင်လည်းလိုမျိုးပြောရရင်ဒန်နေရလူတိုင်းခံနေရပြောတယ်မှာနောက်ပြီးတော့ကျွန်တော်ကြားလို့ရတယ် Star can shine without darkness ဆိုပြီးတော့ဒီမှာကျယ်ရလေအမှောင်မရှိဘဲနဲ့မလင်းနိုင်ဘူးပေါ့ကျွန်တော်အဲ့ဒါကိုယူတယ်အားကြောင့်မလို့ဝေဘန်မှုများလိမ့်စီရကျွန်တော်ဝေဖန်တာများလေကျွန်တော်ဆဲရည်များလေကျွန်တော်ပြောရည်များလေကျွန်တော်ပို့ပြီးလင်းလက်လာတယ်လို့ကျွန်တော်ထင်ဒီတစ်နှစ်အတွင်းမှာကျတော့ကျွန်တော်ကပေါ့နော်ဟို member တွေထဲမှာလည်းအကြီးဆုံးဖြစ်တာဖြစ်တဲ့အတွက်ဟိုကလေးတွေဟိုကပြောစရာရှိရာတွေပြောရတယ်ပြောလို့ရှင်သူတို့တွေအားငယ်တဲ့ချိန်တွေအားပေးနိုင်တဲ့အကူတယောက်အနေနဲ့ပေါ့နော်ဆောက်ရုပ်တုံးကတော့ပြဿနာချင်းတုံးကတော့ဘလို့ character မျိုးလဲဆိုတာတော့အချင်းချင်းကတော့မသိကြသေးဘူးလေတစ်နှစ်ပြည့်လာတဲ့အချိန်မှာတော့ဟိုတူရုပ်လုံးပို့လာတယ်လို့ပြောလို့ရတာပေါ့နော်ဘသူကတော့ဘလို့ character လဲဆိုတာအဲ့ဒီအချိန်မှာနောက်ဆုံးတစ်နှစ်ပြည့်တဲ့အချိန်မှာလောလောဆယ်မှာကိုကအားလုံးကအားကိုးတဲ့အကူတယောက်အနေနဲ့ဒီလိုပုံစံနဲ့ရုပ်လုံးပို့လာတာဟိုတော့အဲ့ဒါတော့ဟိုဝမ်းသာစရာအကောင်းဆုံးပေါ့နော်အဲဘုံဝင်လင်းပြောရမယ်ဆိုရင်တော့ပေါ့နော်ကျွန်တော်တို့တချင်းကဘူးလောဆယ်ဆိုလို့ရှိရင် official 3ဘုတ်ထွက်ပြီးပြီပေါ့နော်စင်မမဖြိုးပြဘူးတာဆိုတော့ဒီ debut တချင်းတစ်ဘုတ်ပဲရှိသေးတာပေါ့နော်နောက်ထပ်ထွက်ခဲ့တဲ့တချင်း2ဘုတ်ဆိုရင်တော့မစင်မမတော့တစ်ခါမှမဖြိုးပြဘူးပေါ့နော်အဲ့တော့ဟိုအခုလက်ရှိပြိသက်အရေးအတွက်ကကိုစင်မမဘလောက်တောင်တောင်းချမ်းပြီးတော့အားပေးနေမလဲဆိုတဲ့အရာသာတော့မသိသေးပေါ့နော်အဲ့တော့ပြောရမယ်ဆိုရင်တော့အေး one and only တစ်ဘုတ်ထွက်ပြီးတဲ့ကာလမှာအားပေးခဲ့တဲ့ပမာဏလောက်ကိုပဲခံစားဖူးသေးတယ်ပေါ့နော်ဒါပေမဲ့အဲ့လောက်တောင်မှကို့အတွက်အရန်ကိုကြီးကျယ်နေပြီပေါ့နော်အခုချိန်နေများဆိုလို့ရှိရင်ဘလို့နေမလဲဆိုတာလည်းပို့ပြီးတော့ရင်ခုန်မိပါတယ်ဘလို့ကိုမျိုးဖြစ်နေလဲတော့မသိဘူးပေါ့နော်ကျွန်တော်ကကိုတော့မသိဒါပေမဲ့ကျွန်တော်ကပြောစရာရှိတာကိုပြောတယ်ပြောကျွန်တော်လေအာမနာတက်ဦးသေးလားအဲ့ဒီညာပါလေဟိုကျွန်တော်ကညီကိုနှစ်ယောက်ရှိပေမဲ့လေကျွန်တော်အကူနဲ့ကျွန်တော်မှာဆိုရင်လေအိမ်မှာဆိုလဲကျွန်တော်ကအကြီးအငယ်ပေမဲ့ကျွန်တော်အကြီးလို့ဖြစ်နေတော့အဲ့လိုဒီကလေး6ယောက်ဆိုရင်လည်းကျွန်တော်အဲ့လိုမျိုးပြောစရာရှိတာပြောတယ်ခိုင်းစရာရှိတာခိုင်းတယ်ပြောရင်မလုံနဲ့ဆိုရင်လည်းမလုံရမယ့်ဟာကမလုံရဘူးပဲအဲ့လိုဝင်လင်းနဲ့အဲ့လိုမျိုးပြောလေးရှိတယ်ပေါ့နော်တခါလေကြရင်တော့လည်းအမုန်းခံရတာတွေပါလေရှိတာပေါ့လေဒါပေမဲ့ဖြည်းဖြည်းလေးသူတို့နားလည်လာတာပေါ့နော်ဟိုအများသောအားဖြင့်တော့ကိုယ်တိုင်ကတော့အဲ့လိုတကယ်မလို့တင်လို့မလို့ရဘူးပြောတာပဲလားဆိုတော့เนาะအဲ့လိုမျိုးနေနဲ့တွေးပေးကြရတဲ့အတွက်လည်းကျေးဇူးတင်ပါတယ်။ဟိုဘုံတော့ဘူကတော့ဖြစ်တာပေါ့မှာဒါပဲဆိုတော့ရတဲ့အခွင့်အရေးတွေဒန်းတူခွင့်ရေးပဲရကြပေမဲ့ကိုကခလေးတော့ပို့ပြီးတော့လုပ်ပေးရတယ်ပေါ့နော်။ဒါပေမဲ့ပြန်စစချင်းဟိုတချို့အရာတွေကကိုလုပ်ပေးမှရတဲ့အရာမျိုးတွေရှိတယ်ပေါ့နော်။ဥပမာကိုကအနီးကပ်ဆုံးဖြစ်တာကိုဒီလိုလေးလုပ်ဖို့တင့်တော်သလားမတင့်တော်သလားဆိုတာကိုကျွန်တော်တို့ကိုပြောပြပေးမယ်လူကြီးတွေရှိတယ်ဆိုပေမဲ့ဒီကလေးကဒီလိုလုပ်နေတယ်မလုပ်နေဘူးဆိုတာကျွန်တော်ကအရင်အနည်းဆုံးလူဖြစ်တယ်ဆိုတော့ကျွန်တော်ကဒီလမ်းကဒါဟုတ်နေလားမဟုတ်နေလားဆိုတော့ကျွန်တော်ကအတိဆုံးဖြစ်တာဖြစ်တဲ့အတွက်ဒါကျွန်တော်မှာတာဝန်ရှိတယ်လို့ယူဆပြီးတဲ့နောက်ပိုင်းမှာတော့ဘုံလုံးဘွားတော့အလောက်ကြီးတော့မကြီးတော့ဘူးအဲကျွန်တော်ပြောရမယ်ဆိုလီဒါပေါ့နော်အဲဖာလီဒါတယောက်နေနေရကြတော့ဒီဆိုအကတွေအပြင်ပေါ့နော်ကျွန်တော်တခြားလုပ်နေရတဲ့အလုပ်တွေလည်းအများကြီးရှိတဲ့အခါကျတော့ဒီအတွေ့အကြုံကောင်းတွေအများကြီးရပါတော့လူကြီးတွေနဲ့ဘယ်လိုဆက်ဆံရမလဲပြန်လို့ကျွန်တော်တို့ဆိုလဲကိုရီးယားဆိုတော့ကျွန်တော် foreigner နဲ့ဘယ်လိုဆက်ဆံရမလဲအဲကြောင်းလဲွားတာဆိုတော့ကျွန်တော်အပူဝင်လင်းပြောရင်ကျွန်တော်ညီကြီးတွေကိုကျွန်တော်ပို့နားလဲလာကျွန်တော်လည်းအရင်တော့တိတ်မရင်ကျက်တယ်ပါပါတယ်အတန်းနိုင်ဆိုတော့ကျွန်တော်အဲ့တော့ကတော့ဒီအတန်းနိုင်ဆို short ခဲ့လို့ကိုကိုထင်ငယ်အမှန်တော့မဟုတ်အလုပ်တစ်ခုအဖွဲ့တစည်းတစ်ခုလုပ်ရင် quality ဖြစ်တဲ့လေအောင်အဲ့ထပ်ပို့ပြီးတော့ short ရတယ်အဲ့ထပ်ပို့ short ကျွန်တော်ညီကြီးတွေစိတ်ကိုလည်းနားလဲလာပထမဆိုကျွန်တော်ဒီမမာရင်းနဲ့ပေါ့နော်ဒီအများကြီးအဲစကားအများကြီးပြောပြပေါ့နောက်ပိုင်းကျတော့ကျွန်တော်စကားအများကြီးလည်းပို့ပြီးတော့ပြောပြတယ်ပြီးတော့ပို့ပြီးလည်းအချိန်ပေးပြတယ်အဲ့ကကြောင်မှာနောက်ပိုင်းမှာပို့ပြီးတော့တယောက်ချင်းစီကဘယ်လိုခံစားချက်တွေရှိရဲပြီးတော့အဲဘယ်လိုကဘယ်လိုမျိုးလေးအထာလေးတည်လာတယ်ပေါ့အဲ့လိုမျိုးအရင်ကြီးနဲ့အခုကြီးကတော့တော်တော်ပြောင်းလဲသွားတယ်ဖွဲ့ကိုကျွန်တော်တိုက်ခိုက်တာတွေတော့ခဏခဏရှိတယ်အဲ့ကကြောင်တော့ကျွန်တော်ပြောတယ်ဘာမှပြန်ပြန်ပေါ့ဒီညောင်ဆောင်နေလိုက်ပေါ့ဒါပဲအဲ့လိုခံပြင်းကြရင်ခံပြင်းနေရတယ်ခံပြင်းနေဆိုကျွန်တော်တို့ကဗျာဒီ music channel တခုအကုန်လုံးကအတူတူလုပ်နေကြဒီဘက်မှာ hip hop လုပ်နေကြဒီဘက်မှာ mumble rap တွေလုပ်နေကြအဲ့ကကြောင်သူတို့ရဲ့တက်ဆန်နဲ့ဘယ်လိုလဲ supporting ပေးကြအဲ game stream တွေပေါ်လာကြတယ် game show လို့ sporting တွေပေးနေကြ keyboard ကြမှာ keyboard လုပ်တဲ့လူငယ်တွေကိုဘာလို့အဲ့လိုမျိုးဝေဖန်တယ်မလား
ဟိုဝေဖန်ကြရတယ်အဲလို့ပြောရမယ်စင်တူတယ်ဆိုပြီးတော့ပြောကြရပါဘောနော်ဒါပေမဲ့ကျွန်တော်တို့မှာကဒီရှိရပေါင်းနဲ့လောက်ရတာကဒီညမာနိုင်ငံမှာလည်းကြိုက်တဲ့နေရာကောက်ရိုက်လာတယ်လိုက်တယ်လည်းမဟုတ်အဲကကျွန်တော်တို့မှာအစဉ်ပြေးနေရရိုက်ရတယ်ပြီးတော့အခုကိုဖြစ်ဖြစ်နေတဲ့ကြောင့်ငယ်ညထွက်ရလို့လည်းမရမရတဲ့ခါကျတော့ကျွန်တော်ညမာနိုင်ငံမှာအစဉ်ပြေးလို့လောက်ကြတယ်အဲခါကျရင်ကျွန်တော်တို့ကဒီကိုရီးယားအိုက်ရိုတွေပဲကြည့်ပြီးလောက်ကြတာလေးပြတယ်လားလောက်ကြတဲ့ခါကျတော့သွားစင်နိုင်တာလည်းရှိနေတာပေါ့အဲ့ဒါအောင်မှာကျွန်တော်တို့ကဟိုနားလည်ပေးပြီးတော့အပြင်ကကျွန်တော် ALFAVERSE တွေမပါဘူးပေါ့တခြားဒီပြပေးတဲ့ချုပ်လူတွေရှိရောနော်သူတို့ကနေနားလည်ပေးရင်တော့ကောင်းမယ်ဆိုရယ်စိတ်ကလေးတော့ဖြစ်မိဟဲ့ခုနကကျွန်တော်ဝေဖန်ပါညာတော့ကျွန်တော်တွေ့တော့မတွေ့ဘူးပေါ့အခံပြင်းတာတော့အဲ့ဟိုသူတို့ support ပေးနိုင်မှာဒီ K-pop ဆိုမျိုးစစ်ကလည်းညမမှ unbox ဆိုပြီးဖြစ်လာနိုင်တဲ့ဟာကြီးကိုဘာလို့ K-pop လုံးလိုက်တယ်ဆိုတော့ make up လေးလေးနဲ့ပါညာလို့ပြောနေမယ်အစားပေါ့နော်ဒီ music ကိုစူးစမ်းပြီးလုပ်နေလူငယ်တွေ support ပေးတော့ပိုကောင်းတော့အမှန်တော့လေးစားကျွန်တော်ကနေတကယ်တော့ကျွန်တော်ပြင်ပန်းနေပြီလားပြင်ပန်းနေပြီဆိုတာကျွန်တော်အဲဒါပြောတဲ့စကားဆိုပေမဲ့တခါတလေကြရင်ပေါ့တခါတလေပါအခုတော့မဟုတ်တခါတလေပါအရင်ပြင်ပန်းနေချင်တာကျွန်တော်လီဒါမလုတ်ချင်လာရအောင်ပြင်ပန်းတဲ့အားမျိုးရှိတယ်ဘာလို့ဆိုတော့ကျွန်တော်မမရောက်မဟုတ်တော့အဲကျွန်တော်တို့ဆိုတာအလုတ်လုတ်တဲ့ခါကျတော့ဘလိုပဲဖြစ်အနာဒီမန်နဲ့လူကြီးနဲ့ညှိရတယ်အဲပြီးရင်မမရဲ့ဂျာထဲမှာကျွန်တော်ညှိပေးတာကျွန်တော်ဂျာထဲမှာဖြစ်နေအောင်နော်အဲဒါကြောင့်ကလေးတွေပြောတဲ့ဟာကိုလည်းကျွန်တော်ဒီမှာပြန်ပြောပေးရတယ်လူကြီးတွေဖြစ်စေချင်တယ်လို့ပြောအဲ့ဒါကအဖြစ်နိုင်ဆုံးဟာကိုလုတ်ပေးရတဲ့ခါကျတော့တခါကျရင်မဖြစ်သွားတဲ့ခါရှိအဲ့ဒါလေးတွေကတော့အခုလက်တော်ပေါ့နော်ဒီကိုဗစ်လည်းဖြစ်နေတဲ့ခါကျတော့အိမ်ထဲအခန်းအထဲမှာပဲနေရများလို့လားမသိဘူးအဲ့ဒါအရန်ပင်ပန်းစီလူဒါကြောင့်တလားတော့ AC လေးကိုအိမ်ပြန်ပြီးတော့နားကျင်တဲ့စိတ်တော့ရှိတယ်အခုတော့မဟုတ်သေးပါဘူးတစင်းထုတ်ပါတာဝန်ကြီးလီဒါတယောက်ဖြစ်အောင်တော့ကျွန်တော်အမြဲစူးစမ်းပြီးတော့နေကျင်တယ်ကျွန်တော်ဘဝမှာမဖြစ်ချင်တော့တာဝန်မကြီးတဲ့လီဒါတယောက်ဖြစ်မှာတော့အမုန်းဆုံးပဲဘယ်လိုမှာကျွန်တော်တို့လိုချင်တာတွေပေါ့နော်ကျွန်တော်ဖြစ်ချင်တာတွေကိုအားလုံးဖြည့်ဆည်းပေးတယ်ပြောလို့ရအောင်ကျွန်တော်တို့တစ်ခုခုရဒီကဲ juice မှာဆိုလဲ juice မှာ strain မှာဆိုလဲ strain လာပဲဖြစ်ဖြစ်ပါတော့အကုန်လုံးအရာဖက်ဖက်ပြည့်စုံထားပေးနိုင်တဲ့တာ alpha လို့ပြောနော်အဲဂျေဆူအများကြီးတင်ပါအဲ့လိုရှင်နေရနေနောက်ထပ်လဲအများကြီးကျွန်တော်တို့ဘယ်လိုပြောမလဲ alpha ကစကြီးပေးဆက်နိုင်အောင်လို့ကျွန်တော်စူးစမ်းတော့ပါမယ်လို့အဲ alpha ကိုအရင်ဆုံးကျွန်တော်ကျေးဇူးတင်ပါတယ်လို့ဘာကြောင့်လဲဆိုတော့ဟိုကျွန်တော်တို့အဖွဲ့က alpha ကဘယ်လိုပဲဖြစ်ဒီ ALFAVERSE data မရှိခဲ့ရင်တကယ်ပါကျွန်တော်တို့တနစ်မခံပါဘူးအဲလုံးဝပြတ်သွားနိုင်ပါတယ်ပြတ်သွားနိုင်ပါတယ်တကယ်ပြတ်သွားနိုင်ပါတယ်ကျွန်တော်တို့ဒီဟိုတမီတွေကမွေးလာတဲ့ညီကိုတားခြင်းတွေမဟုတ်တဲ့အတွက်ဟိုတယောက်စိတ်နဲ့တယောက်မတူကြဘူးညီကိုမောင်မအရင်းနေတော့မတူကြပါဘူးအဲ့တော့ဟိုနေဘယ်တိတိယလာကြရဲနေဘယ်တိတိယမှဟိုမင်းပါလဲငါပါလဲလို့မျိုးနဲ့အနေထားနေရောက်လာကြရဲအဲအဲ့အချိန်မှာအရင်ဆုံးကိုယ့်ရဲ့ဘယ်လိုပြောမလဲအိမ်မဲ့အတွက်အရင်ဆုံးညှိကြရပါတော့အဲ့အချိန်မှာအဆင်မပြေတာလေးတွေရှိနိုင်တယ်အဲ့ဒါအဲ့ဟာလေးတွေအတွက်နဲ့ပြတ်သွားနိုင်ပါတယ်ဒါပေမဲ့တစ်ဖက်မှာလည်းကျွန်တော်တို့အများရန်ဟိုဆိုးဆိုးကောင်းကောင်းအများရန်အားပေးနေတဲ့ALFAVERSE တွေရှိရတဲ့အတွက်ကျွန်တော်ကတော့အရင်ချစ်စစ်တင်ပါတယ်လို့ကျွန်တော်တို့အများကြီးချစ်ပေးတဲ့ပရိသတ်တွေရှိတာကိုလည်းကျွန်တော်ဝမ်းသာပါတယ်ပြီးတော့ ALFAVERSE ဆိုပြီးတော့ Fandom တစ်ခုပိုင်ဆိုင်ထားရတဲ့အတွက်လည်းကျွန်တော်တို့အနေနဲ့အရင်ကြီးကိုဗျာအားကိုးစရာလူသားတွေလိုပဲတတ်မှတ်ပါတယ်ဖန်ဆိုတာကိုယ့်ရဲ့ပရိသတ်ဆိုတာတက်ကိုရီးယားပြန်ပြီးအားကိုးရတဲ့လူတစုပေါ့နော်အဲ့လိုမျိုးလို့တတ်မှတ်တယ်ပြီးတော့ကျွန်တော်တို့အနေနဲ့လည်းဒီကျွန်တော်တို့အားပေးတဲ့လူတွေမျက်နှာမငယ်အောင်ကျွန်တော်တို့အများကြီးစူးစမ်းနေပါတယ်ပြီးတော့ကျွန်တော်တို့လည်းအကောင်းဆုံးဖြစ်အောင်ပို့ပြီးတော့လုပ်သားပါမယ်ကျွန်တော်တို့ဆက်ပြီးတော့ဒီတိုင်းလေးပဲအားပေးကြပါချစ်ကြပါကျွန်တော်တို့အခုဆိုတနင်္လာပြည်လာပြီပေါ့နော်ALFAVERSE mandan လဲဟိုဟို debut ကစပြီးတော့ debut ကစပြီးတော့ debut ကတော့အစမဟုတ်ဘူးသူတို့ကဟိုကျွန်တော်တို့ training pre debut activities တွေတွေကရှိတာပေါ့နော်အဲ့တွေကရှိလာပြီးတယ်တဖြည်းဖြည်းနဲ့ debut ပြီးတော့နည်းနည်းများလာတယ်တောက်လျှောက်လည်းများလာအခုတနည်းပြလာပေါ့နော်အခုဆိုကျွန်တော်တို့ fan တွေအရင်ခိုင်းနေပြီပေါ့နော်အဓိကတော့ fan တွေကိုကြွားနေတာပေါ့အဲ့စကားပြောရတော့ကျွန်တော်တို့ fan တွေ ALFAVERSE တွေရဲ့အားပေးမှုကြောင့်ကျွန်တော်တို့ကတခြား artist တွေရှိမှာဂုံတက်ရတယ်လို့ကျွန်တော်တို့ fandom ကလည်းကျွန်တော်တို့ဖြော်ပြမှုတွေကြောင့်သူတို့ကဂုဏ်တက်ရပါတယ်ကျွန်တော်တို့ကလည်းအမြင်နဲ့လို့စင်ပေါ်မှာဆိုလို့အကောင်းဆုံးနေဖြော်ပြပေးတယ်အဲ့လိုစိတ်လုံးဝစိတ်နဲ့ပြီးတော့ပေါ့နော်သူတို့တက်အကောင်းဆုံးနေပေးတယ်ပေါ့နော်အကောင်းအတက်နိုင်ဆုံးကြိုးစားပြောတကယ်တော့အမြင်နဲ့အကောင်းဆုံးမဖြစ်ခဲ့ဘူးပေါ့ကျွန်တော်တို့ကသူတို့အဲ့အတွက်တော့တောင်းပန်ချင်တယ်ပေါ့နော်သူတို့ကလည်းALFAVERSE တွေပဲကြည့်ပြီးတော့အတက်နိုင်ဆုံးအများကြီးနှစ်တည်းအကြာကြီးကြာနိုင်တယ်လို့ကြာကြာသွားချင်ပါတယ်ဆိုကျွန်တော်ကလည်းအများကြီးကြိုးစားနေပါတယ်ကျွန်တော်တို့လည်းယုံကြည်ပေးပါတို့ကလည်း ALFAVERSE တွေယုံကြည်နေပါတယ်ဒီတစ်နှစ်ဆိုတော့အချိန်ကိုဒီလိုမျိုးရောက်လာတာဗျာကျွန်တော်ဒီ alpha ဆိုပြီးဆက်ပြီးရှိနေတာက
အဓိကကျွန်တော်ဒီ ALFAVERSE တွေအတွက် ALFAVERSE တွေအကြောင်းမလို့ပဲဒီလား ALFAVERSE မရှိဘူးဆိုလို့ရှိရင်ကျွန်တော်တို့ဆိုလည်းဆက်ပြီးရှိလာကြအကြောင်းမရှိတော့ဘူးပဲအဲ့လိုမျိုးအဲကျွန်တော်တို့အရေးကြီးဆုံး ALFA ဖြစ်ဖို့အရေးကြီးဆုံးပါဗျာကျွန်တော်ခုနှစ်ယောက်ရှိမှဆိုတော့မှန်ပေမဲ့ ALFAVERSE တွေမရှိရင်လည်းကျွန်တော်ဆက်ပြီးမရှိနိုင်တော့အာတကယ်ပြောအောင်လို့အရင်ကိုကျေးဇူးတင်ပါတယ်နောက်ပြီးတော့ကျွန်တော်ဒီအခု COVID ဖြစ်နေလို့ပေါ့နော်ကျောင်းဒီ live performance video ဒီလိုမျိုး live stream video လောက်ကရအောင်အဲနောက်ဒီ covid တွေပြီးွားလို့အဲပွဲတွေပြန်လုပ်ခွင့်ရလို့ရှိရင်လည်းဒီ ALFAVERSE နဲ့ပြန်ပြီးတော့တွေ့ချင်တယ်အများကြီးချစ်တယ်အာတကယ်ပြောALFAVERSE တွေအားလုံးကိုကျွန်တော်ကဒီခွင့်တောင်းချင်တာလည်းရှိရတောင်းပန်ချင်တာလည်းရှိရပါတော့အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့ ALFA နေပြီးတော့အများအားဒီ ALFAVERSE တွေအပေါ်မှာလိုအပ်ချက်တွေအများကြီးရှိနေလို့ကိုဒီခံစားနေရတော့မှာပဲလို့အဲအားကြောင့်လို့ကျွန်တော်တို့ကိုနားလည်ပြီးတီးခံပေးပြီးတော့အများအားတင်မှာဘာပဲလွဲလွဲဘာပဲချပြမှုတွေကလွဲချော်ခဲ့ရတယ်ရှိခဲ့ရင်တော့မှာအများအားနားလည်ပေးတဲ့အတွက်ကျေးဇူးလက်တင်တယ်တောင်းလဲတောင်းပါပါတယ်လို့ပြီးတော့ဒီလာမယ့်နေ့တွေနေ့တရားစပြီးတော့ကျွန်တော်ဂျေးပေါ့နော်ကျွန်တော်ဂျေးကနေပြီးတော့ ALFA ဖွဲ့ခုနှစ်ယောက်အများအားရှိနေအောင်ဒီဖြတ်စည်းလာမယ့်အရာတွေခြေစလုံးဖတ်ရပဲဖတ်ရပါဘာဒီလားထိုင်ကြောရပဲကြောကအဲကျွန်တော်ဒါစီပြီးတော့ဒီ ALFA 9ယောက်ကလည်းရှိနေရမယ်ပြီးတော့အောင်မြင်တဲ့ Idol Group ကိုအားပေးတဲ့ Fan Dan တစ်ခုဖြစ်အောင်ကြိုးစားတော့ပါမယ်အဲ seriously ပြောပြတာကျေးဇူးအများကြီးတင်တယ်ဗောဒီတစ်နှစ်တစ်နှစ်အတွင်းမှာတကယ်ကိုစိုးတာတွေရောအဲပြောစရာကောင်းတာတွေရောအမျိုးစုံပေးပေးမယ်ဘယ်တော့မှအနာကနေထွက်မသွားဘဲနဲ့ရှိပေးတဲ့အတွက်ကျေးဇူးအများကြီးတင်တယ်ဗောနော်အဲအဲ့အတွက်ဒီတနေ့ဆိုတဲ့ကာလကအတိတ်ကြီးတော့လည်းမများဘူးဆိုပေမဲ့လည်းပေါ့နော်အတူရှိပေးတဲ့အတွက်ကျေးဇူးတင်တဲ့အနေနဲ့ကျွန်တော်ကတခြင်းတစ်ခုအဲရည်ဖြစ်ခဲ့ပါတယ်လို့ဒီတခြင်းထဲကစာသားတွေကဒီပြည်သက်တွေအတွက်ကိုလုံးဝရည်ရွယ်တဲ့တခြင်းဖြစ်ပါတယ်လို့ဒီတခြင်းကိုကျွန်တော်ရေးခဲ့တဲ့အချိန်ဆိုလို့ရှိရင်ကျွန်တော်ဝန်မြန်ပြန်ရောက်နေတော့ပေါ့နော်ကျွန်တော်အိမ်မှာအဲတယောက်လည်းလမ်းပြောင်းနေတာဘာမှမဖြစ်နိုင်လို့ထင်ပါတယ်ဆိုတဲ့အချိန်မှာရေးခဲ့တဲ့တခြင်းလေးဖြစ်တယ်ပေါ့နော်အဲကြောင့်တခြင်းစာသားတစ်ခုချင်းစီတိုင်းကိုအများကြီးခံစားပြီးတော့အဲရေးထားတာဖြစ်တဲ့အတွက်ဒလုံးချင်းစီတိုင်းကိုနားထောင်တဲ့ ALFAVERSE တွေလည်းခံစားပြီးနားထောင်ပြီးကြားကြပါဦးနားထောင်ပြီးကြည့်ကြပါဦးလို့အဲတခြင်းစာသားဒလုံးချင်းစီတိုင်းကခံစားရစီမှာပါလို့အဲ့တော့ဂျေဇုတင်တဲ့အကြောင်းတွေအဲကိုကမလုပ်ပေးနိုင်လို့ဝန်နေတဲ့အကြောင်းတွေအားလုံးကိုကျွန်တော်ကစကားနဲ့ပြောတော့ဘယ်နဲ့ဒီတခြင်းစာသားထဲမှာအကုန်လုံးစုပေါင်းပြီးတော့ထည့်ထားပါတယ်လို့